yin pyaut twar de so be me le le ma o wai mi ma di pe ja ba de a sin pe wa ba bi no lo lo yi la ma hou ba o di lo klei le ku ze yang na mo nga yang jin ne so ra le yin le ma ku yue kaw pwe le le shi ke yue kaw pwe le shi ke na pi lo di no ba ko pe le shi do ba no nen ne hu idu ya yin le ma ye phaut de ya taik twar la la taik me shi ja o me shi ja lo yin le ma khana na lai de do ba yue kaw pwe pi no yin le ma pyan yang ma ba sait tam ma ja ba ne no ba so ro a kaung song chain ya ku chain ma ba da ba me စိတ်ညစ်စရာတော့တကူးကာလာမှာလူတိုင်းမှာရှိတယ်လို့ဒါပေမဲ့စိတ်ညစ်စရာကိုထိုင်တွေးပြီးတော့ငါဖြစ်နိုင်မှာဖြစ်နိုင်မှာလို့တော့တွေးလို့မရဘာဖြစ်ဖြစ်အောင်လုပ်အောင်လုပ်မယ်ဆိုတဲ့စိတ်ကလေးကိုတော့ယလိမာတော့နှလုံးသွင်းစေချင်ပါတယ်ယလိမာဒါဒီနေ့ကမင်းသူတွေတအားကြွသွားပြီဆိုတော့မျက်နှာပေါ်မှာဒါမိတ်ကက်ရောက်လာပြီเนาะဒီလိုမင်းကလေးလိုဝက်လာပြီဆိုရင်တိတ်တကားကိုချစ်ချစ်မင်းမသားဆက်
ကိုကျင်းတဲ့လူတွေအဲ့တော့ကိုလုပ်ပေါ်မှာလည်းတာဝန်ကြီးခြင်းနဲ့เนาะဟိုဖြစ်တယ်လို့လည်းမလားခြင်းလေးเนาะအဲ့တော့မိတ်ကပ်ဆရာလည်းစပွန်ဆာတောင်းနေဆိုပေမဲ့เนาะသူတို့ရဲ့မေတ္တာစေတနာလည်းပါလာပေါ့လေเนาะနောက်ပြီးတော့အခုဒါဝတ်ဆောင်ဆိုလည်းဒါကိုဖက်ရှင်ချက်သူကြီးတွေဂျပန်တွေပြီးတော့မြန်မာစပွန်ဆာချုပ်ပြီးတယ်အဲ့တော့ဒီမိတ်ကပ်ဆရာနဲ့ဖက်ရှင်ချက်သူတွေရေလိမ္
ပြီးရတာတက်ဟိုလိုပဲတံမြန်တက်ရမှုရှိတယ်เนาะဟိုအားတလောက်တော့ဒါတော့3000ဒါနဲ့အဲ့သူ့ရဲ့ဟိုတံပွားလေးဟိုလိုပြောမယ်ဟိုဝတ်တဲ့သူစိတ်ချမ်းသာစရာမယ်လေဟိုဒါအားကြီးလဲဈေးလဲမများထားဘူးအဲ့ဒါဒီလိုပါအရင်ပြုတ်သွားတယ်ဆိုတော့ကိုယ်လေးမှမန္တလေးမှာခဏသွားရင်လည်း ရှိတာထိုင်စားနေတာလည်းမဟုတ်ရှိလို့ထိုင်စားနေတာလည်းမဟုတ်ဘူးလေအဲ့တော့အလုံးလုံးရင်သွားရင်အဆင်ဟိုအခက်မတင်မဲနဲ့ကွာတပည့်လို့ပြောမလဲအလုပ်ကလေးပြိမိပေါ့ဟိုပြိမိသွားတဲ့အပေါ်မှာကွာထိုင်နေမဲ့တူတူတော့ဈေးလေးရောင်းကြည့်မယ်ဆိုလို့ရောင်းကြည့်တာပါရောင်းကြည့်နေနေဘယ်လိုလဲဆိုတော့အရင်ပြုတ်သွားတယ်ဆိုတာတော့ဘသူ့ဟိုမှာပြစ်တင်လို့မရအောင်လေအကိုနည်းနည်းပေါ်ရတာလို့ပဲပြောပြစေဘာ
င်းနေဆိုတော့လည်းယနေ့မှာကရွေးကောက်ပွဲလေးလည်းရှိတယ်ရွေးကောက်ပွဲလည်းရှိတယ်နောက်ပြီးတော့ဒီဟိုပေါ့ကိုဗစ်လည်းရှိတော့ပါတော့နည်းနည်းဟိုဒီသူတွေကယလီမရဲ့ဖောက်တယ်တွေကတိတ်သွားတာလားတိတ်မရှိကြအောင်မရှိကြတော့ယလီမခဏနားလိုက်တဲ့တော့ပါပါရွေးကောက်ပွဲပြီးတော့ယလီမပြန်ရောက်မှာပါအကြမ်းတော့အတိပေးပါမယ်လက်ခံပါလေဟိုတနေ့ရတာဟိုအော်ရာနှစ်နှစ်ခေါက်ချက်ဟောတာချက်ပါဒါပေမဲ့ဟိုဂျူကြားဂျူကြားပါလေအရင်လိုတော့အများကြီးတော့မချက်ဘူးဘာလို့လဲဆိုတော့ကိုယ်ချိန်မှာလူစုလူဝင်းနဲ့မလောအောင်ဆိုတော့တမျိုးပါတချို့ကြတော့လေလူအများကြီးလက်မခံနိုင်ပိုင်းကြတို့တပိုင်းတနိုင်လေးတွေပဲတို့ဘောက်တို့နော်ချက်ပြီးတော့ပို့ပြီးတော့ယင်းကြီးတဲ့အိမ်တွေလိုက်ပို့လိုက်တယ်ဆိုတော့အများကြီးတော့ကိုရှိကိုတိုင်မှာပါကြတော့ပေါ့ပထမလိုင်းဒုတိယလိုင်းမှာရဲလေးမတို့တော်တော်ဒုက္ခရောက်သွားပြီလေနော်တော်တော်ချိန်နေဆိုးသွားပြီဆိုတော့တတိယလိုင်းလာအောင်မယ်လို့အတန်းကြားလိုက်တော့ဘယ်လိုပြောမလဲလူကดูกาวนี่เรามาไข่เนี่ยเราฉี่เนี่ยตัวอ่ะดิอ่าเนี่ยบาไปพี่ๆบาสู่อเปาะแล้วเปาะสိတ်เลี้ยถั่วปอกเลี้ยตะคู่ยามล่ะป่ะเนาะลาတော့มาลาดีป่ะลาแกงบาเป็ดมั้ยเลยสู่สိတ်ก็တော့เนเน่ညစ်ตาป่ะเลยเนาะอ่าลาแกงบลูยินใส่จ้ามั้ยเลยสู่ตะตะกูเนี่ยฉิดะปยิดะติยอกูเนี่ยบอร่าริยอญาตันลิไปจี้ตาบากูลาง้าจาไปสู่เนี่ยบาไปพี่ๆดายงจีลูกกูลาขอจ้าล่ะเว้ยนี่ยงจีลูกลาง้าจาได้อะเปาะมาบลูบอกมั้ยอกูบักก็တော့อกูบอกกูโหอกูဘယ်လိုပြောမလဲအကူအစင်ပြေတဲ့ဇင်းလုံးလေးနဲ့အကူရကျွန်တော်ယူထားတယ်ယူထားတယ်ဒါသူတို့လည်းပေးတာဒါအဲ့လိုပြောလို့အစင်ပြေဆိုကိုကတန်တန်ကြီးပေးထားတယ်ပေးထားတဲ့ပုံမှာဟာပတ်စံရရင်ပြီးရောဆိုတော့အလုံးမျိုးတော့ကိုလည်းမလုပ်ချင်ဘူးလေအခုဆိုအခုဆိုလဲညီမလေးကအခုဂျပန်ကဘကိုးမန်နီငယ်ဖဲချင်းဖြစ်နေရတယ်မှာဒီမှာတထုပ်ဒီမှာတထုပ်ဒီမှာတထုပ်ဆိုတော့အစ်မတထုပ်ချင်းဆိုတော့လူကအသက်ရှူတယ်လည်းကြက်တယ်ဒါပေမဲ့တခဏနော်ဒီကိုယလိမလိုက်မှာဆိုလို့ယလိယလိမချက်တဲ့သူတွေယလိမဟုတ်တခြားယလိမဘလူလေးဝင်မလဲဘလူလေးတွေပြောမလဲဆိုတော့သူတို့ကလိုက်ကြည့်ကြမှာချက်ကြအခုချိန်မှာရုပ်ရှင်တွေအဆက်အသွယ်ပြန်နေတဲ့အချိန်မှာဆိုတော့လေကိုချက်တဲ့သူတွေကိုအဲ့တော့ကိုချက်တဲ့သူတွေကိုနောက်လိုက်ပြီးတော့အစဉ်ပြေတာလေးတွေလည်းလိုက်ဝဲကြတယ်ဝဲကြတော့တချို့ဆိုလဲဟာယလိမယူချစ်လို့ပါဒါလေးတက်တက်အားပြီးတာနော်ဆိုတော့ဒီစကားလေးနဲ့ယလိမတို့ကချင်းနေရပါတယ်နော်အဲ့ဒီအတွက်ကိုယလိမတို့ကကိုချက်တဲ့ပြိတ်သက်တွေရောဒါအခုဒီရွှေမောက်ဖက်ရှင်ဆိုလဲဒါယလိမတို့ကိုဒါဟို
ကိုသူတို့လည်းကောနော်သူရဲလီမာတို့ဒါမှမဟုတ်ဘူးပေးတယ်ဆိုတာလည်းဒါသူတို့ဘက်ကလည်းရင်းနှီးထားတာအများကြီးရှိတယ်တန်ရတန်ကြီးပေးထားတဲ့အပေါ်မှာဝစ်ချစ်တန်ကြီးတော့ရဲလီမာလုံးလုံးချင်းကိုတောင်းကိုကြည်ချင်တယ်လေနော်ဒါကနာတွေ့တဲ့အချိန်မှာကိုစိတ်ချင်ချင်တာချင်ချင်တာပဲကိုရဲ့ချစ်တဲ့သူတွေကိုရဲ့ပြည်သက်တရားတွေကိုယ်ထမင်းရှင်နေပါနော်ဒီအလုပ်ပေးတဲ့အမားတွေလည်းဒါထမင်းရှင်ပါသ
my go in with Pedam Cajan in the Vendi. A good tell you, Yala and Yakuru Papa Papa live in Nature. No, the look of my Mingle is a good Nimalu to do Babe, not the matter talk, the matter talks at my sin Mali. I don't all good in our matacana. The naively we are our Mako, you say Jenjamu, she get exo, or the Rubali, Sanavane, Babe Pepino, Yelimada, and you go up, you Yelimada, Yakinia, sorry, the way goes up, Yanis, the Rubali, Yelima San Alumia, Yaisanavale. Good pity near Bavada, Kubawa, you know, Kubawa, Sengilumia, say Tajalumia, you know, Ladoma, Kanganiere, Gobiung and Puzudarapoli, Yelimaru, Loyeto, and Kayeto, Loyakan, who's Zuza to Miao, Loyakan, and Bramopoli, who say, who see on this, or Yelimaru, or Hulunia, Yelimaru, Chicken, Ludaza, Lara, Pedro, Yelimaru, Zione, Labeme, Kayade, Chain, Boma, Mutibi, Kayin, and Jay, or Boma, Bibi, look, look, could you have Yamu, a Sapo, or Pedro, Koyelimaru, Takara, Kakero, Machu, Lame, who the two to do, let Loma, Gobiung, Kazania, to the No Kobe Galama, or Chadena, sign it to Yelima Biojanaga. Say Tamajabane, no, Vazor, a council chain, a good chain, Mabe, Tamame, Singer Sierra, good Galama, Ludaima Shitalu, Tama Singer Sierra, Time to be hung up in a mountain and Maluro, Dulumia, but Pipian, low, low mess with a sick Liguro, Yelimaro, no long visit, Mare, Valo Lesser, Kupuao, Nimaline, Kunira, Matashu, and Yamatuli, Kupuao, Dumiasumumia, Dumiawa, Kusumumia, or let she needed a chain, she needed a wire, go to a council room in Yamare. The man. So, singing is a machine which is a help your singing is a sheep. I sing is a you the cool, Yelimarua, no, who a council chin it, Kunajo Pelu, Saint Pimava, and a Gugalama, a jet penny to the Anuane, time you are up to the dead of the Saint Domajavane, a Yelimaru, the Gala, Bimiaudoma, Bimalusia, a council chin it, Kuro, Yelimaru, a cono. Mabi to be down, Mabi to be down, Kaza Mavali, Aitakule, Yelima, Piojamane, and all, Kupawa, Kuda Pine to Kupawan, Makua, Kuda, the King Kuda, Yamalu, and a Kubwa, Kongo, Sima, Sima, Bido, Kongo, Kubwa, Kujama, Makubwa, a singing sally, you do Lucian, a Kong and Lamia Biba, say that Jazia in Lucian, no, a Kongo Lali, you tell like Lucian, Ulessima Kanzania. Kobe Yogan, see why you give out the mama. No, let the law tiny lure and my pity of what machine to war or tiny lumayabu, at all Yelimane to Pubam Bido. No, a genuine lady, you don't know who has a Yelima so lady Galamandi Midazu, a chatter lady, she get up and you know she get up. Time I met Alubiomale Oba. Sick time a jabu, no, the Kushira, Coco, Coco, Akuba, no, the getting a yeton and Coco, the Aku, Akua Mavano, Arababe Pipi, Yelimane, do the Kalamas, Kobe Kalama Chatania, do the Alo, Lima Pietana, sick damage, sick the Atikava, not Luja, Jamai Macongs, Jamai Macongs, and Bo, sick the Ganata, Dinga, the Alsa, and Abjama, Dizu, the Lang Abjama, sit out that Ku Aku Kura, O Gong, the Luba, Chichi, Pamaneko, Aku Kuba, no, sick damage, and Machang, a Gongo Chinit, go by Sino Mavano.